အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာနိုင်ငံတိုင်းရင်းသားလက်နက်ကင်တပ်ဖွဲ့အကြောင်းတင်ဆက်ပေးလာခဲ့တာယနေ့ချိန်ထိဆိုရင်တော့ NDAA မိုင်းလာမြို့လိုပြောလိုက်တဲ့နဲ့မြန်မာနိုင်ငံမှာအဖွံ့ဖြိုးတိုးတက်ဆုံးမြို့လေးတစ်မြို့လည်းဖြစ်ပါတယ် NDAA ဟာလက်နက်ကင်တပ်ဖွဲ့ဖြစ်ပါတယ်နေရှင်နယ်ဒီမိုကရက်တစ်အလိုင်းအာမီဆိုပြီးတော့မြို့သားဒီမိုကရေစီမဟာမိတ်တပ်မတော်ဖြစ်ပါတယ် ဒေတာခန်အာခလက်သမားပျောက်ကြများတင်ကအခြေပြုတ်ပြီးတော့ပေါ်ပေါက်လာတဲ့စစ်ဒေတာလည်းဖြစ်ပါတယ်အဲ့ဒီဒေတာမှာအာခရှန်လော်ယီလူမျိုးတွေနေထိုင်ခဲ့ကြပါတယ်ရှစ်တင်ငါစစ်ဒေတာဟာ1989ရာ89ခုနှစ်အေဘီလ19ရက်နေ့မှာစပြီးတော့ဗမာပြည်ကွန်မြူနီမှာခွဲထုတ်ခဲ့ပါတယ်မိုင်ယန်စီလူဒေတာမှာရှိတဲ့တမဟာခွန်6ရှစ်နဲ့ပူးပေါင်းပြီးတော့1989ခုနှစ်ဇွန်လ3ရက်နေ့မှာနဝတနဲ့ငင်းချမ
တွေ့ကြုံရှိထားပါတယ် NDA မိုင်းလာတပ်ဖွဲ့လက်ရှိခေါင်းဆောင်မှုတွေကတော့ဩကဋ္ဌနေရာမှာဦးဆိုင်လင်းဒုဩကဋ္ဌနေရာမှာဦးဆံပိတ်ဦးဆံလူဦးထိန်လင်းအတွင်းရေးမှူးကြတော့ဦးကျင်းမြင့်တို့အပါအဝင်17ဦးကော်မတီဝင်ရှိပါတယ် PSC အောက်မှာဦးထိန်လင်းဦးစီးပြီးတော့အဖွဲ့ဝင်9ဦးပါရှိတဲ့အတွင်းရေးမှူးတွေကိုဖွဲ့စည်းထားတာတွေ့ရပါတယ်အဲ့ဒီအသွင်းရမှုကပါဝင်တဲ့ကော်မတီတွေကြတော့စီးရဲကော်မတီ၊ဒေသန္တရအုပ်ချုပ်ရေးကော်မတီ၊စီးပွားရေးကော်မတီ၊တရားရေးကော်မတီ၊မူရေးစေဝါတိုက်ဖြတ်ရေးကော်မတီစတဲ့အဖွဲ့တွေလည်းကြည့်ပါတယ်။ဒေသန္တရအုပ်ချုပ်ရေးကော်မတီ၊စီးပွားရေးကော်မတီ၊တရားရေးကော်မတီနဲ့မူရေးစေဝါတိုက်ဖြတ်ရေးကော်မတီအောက်မှာနောက်ထပ်ကဏ္ဍ9ခုရှိထားပါတယ်။မိုင်းလာဒေသအုပ်ချုပ်ရေး၊စီလူဒေသအုပ်ချုပ်ရေး၊နံပန်ဒေသအုပ်ချုပ်ရေး၊မိုင်းလာမြို့မအုပ်ချုပ်ရေး၊မူဝါဒဖြန့်ချီရေးနဲ့စီပွားရေးဘန္နာတီချရေးတင်းနံအစာထိုးစိုက်ပျိုးရေးစတဲ့ကော်မတီတွေကိုဖွဲ့စည်းထားတာတွေ့ရပါတယ်။မိုင်းလာဒေတာဟာလွန်ခဲ့တဲ့အနှစ်20ခန်းကဘိန်းစိုက်ပျိုးထုတ်လုပ်မှုအများဆုံးရှိတဲ့နေရာလဲဖြစ်ခဲ့ပါတယ်။ဒါကြောင့်မို့ခုချိန်မှာတင်းနံအစာထိုးစိုက်ပျိုးတဲ့ဒေတာလဲဖြစ်နေပါတယ်။ယခုချိန်မှာမိုင်းလာမျိုးဟာပညာရေး၊ကျန်းမာရေးအခွန်ဌာနပြင်ပဆက်ဆံရေးဌာနခရီးသွားလာရေးဌာနမြေစင်းဌာနလေယာနဲ့ဆံမြောင်းရေးဌာနတစ်တော့သာသနာရေးတရားရေးတရားရုံးရဲဌာနအကျဉ်းထောင်စားတဲ့ဌာနပေါင်းစုံဖွဲ့စည်းထားနိုင်ခဲ့ပါတယ်။ NDA ထိန်းချုပ်ရာဒေသဟာရှမ်းအရှေ့မှာရှိတဲ့မန်ယောင်မြို့ရဲ့အရှေ့ဘက်နဲ့ဂျိုင်းတုံမြို့ရဲ့အရှေ့မြောက်ဘက်မန်ယောင်မန်ယူမြို့များရဲ့မြောက်ဘက်နဲ့အရှေ့မြောက်ဘက်မှာကျတော့တရုတ်နယ်ဆက်တလျှောက်နဲ့တည်ရှိထားပါတယ်။တရုတ်နယ်ဆက်နဲ့342.5ကီလိုထိဆက်ထားတာတွေ့ရပါတယ်။အရှေ့ဘက်မှာကျတော့လာအိုနိုင်ငံနဲ့မဲခွန်မြစ်ကြောင်းအတိုင်းကီလိုမီတာ100ကျော်ထိဆက်ထားပါတယ်။နမ်မြေအကျဲဝဲမှာကျတော့4952ကီလိုမီတာရှိပြီးတော့တောတောင်တွေထူထပ်ပါတယ်။ NDAA ရဲ့အုပ်ချုပ်ရေးဌာနဟာမိုင်းလားကိုအခြေပြုပြီးတော့အုပ်ချုပ်ရေးဒေသကို3ခုပိုင်းခြားထားတာတွေ့ရပါတယ်။နံပန်ဒေတာ2မိုင်းလာဒေတာ3စီလူဒေတာစတဲ့ကျေးရွာအုပ်စုရှိစုနဲ့ကျေးရွာ156ရွာလူရေ5000ကျော်နေထိုင်ကြပါတယ်မိုင်းလာဒေတာတစ်ခုလုံးဟာလူရေ3000ခွဲနေပါရှိပြီးတော့လာရောက်အလုလုကန်တဲ့သူတွေကလည်း5000ခန်းရှိပါတယ်တေးငယ်ပြီးဖွံ့ဖြိုးတိုးတက်တဲ့မိုင်းလာမြို့မှာမြန်မာနိုင်ငံသားတွေအပြင်တရုတ်နိုင်ငံသားတွေဖိလစ်ပိုင်တွေဗီယက်နမ်တွေထိုင်းနိုင်ငံသားတွေကပါလာရောက်အလုလုကန်ရင်းနှင်းမြုပ်နှံကြပါတယ်။မိုင်းလာဒေတာတစ်ခုလုံးဟာ NDAA တပ်ဖွဲ့ရဲ့ထိန်းထုတ်မှုအောက်မှာရှိပါတယ်။နဝတနတ်အဖာခိကတဲ့ကရှမ်းပြည်နယ်အထူးဒေတာလေးလို့သတ်မှတ်ပေးခဲ့ကြပါတယ်။လက်ရှိ2008ခြေဦးအောက်မှာကျတော့နံပန်းဒေတာကိုမိုင်းယောင်နဲ့မန်ယူမြို့နယ်အသွင်းမှာထားရှိပါတယ်။မိုင်းလာဒေတာကိုကျတော့ဂျိုင်းတုံခရိုင်အသွင်းမှာထားရှိပါတယ်။
Silu de Dagojado, Maya Mune Aduma, Tatum Pasita Dole, Asoya Ten Chong Mu Alma, Longwa Mashida, Maila de da Pibare. NDAA, Maila the Poi, NDAA ha, Lena Kainta Poi Pibido, CA Comedy Gat Tawan Utabare. CA Comedy PSC Gonsong de Ye Kukamu Ulo Tembang, Uli Along Noga. လက်တွေ့တာဝန်ယူထားပါတယ်စီးရဲကော်မတီဟာမိုင်းလာမအခြေပြုပြီးတော့တပ်ဖွဲ့တွေကိုကုကဲရပါတယ်စီးရဲကော်မတီအောက်မှာကျတော့စီဦးစီဌာနထောက်ပံ့ရေးဌာနစီယုံရေးဌာနဒေတာလက်နက်ကန်ပြည်သူစစ်နဲ့တပ်မဟာတွေကိုဖွဲ့စည်းထားပါတယ်ဌာနချုပ်တပ်မဟာကိုကျတော့မိုင်းလာဌာနချုပ်ခြေလျင်တည်ရင်နေလက်နက်ကြီးတည်ရင်ထားရှိထားတာတွေ့ရပါတယ်တပ်မဟာရှိကိုချောက်တပ်မဟာတုံချောက်ကို တမ်ဟာကိုတစ်စရတမ်ဟာလိုက်ကင်တပ်ဖွဲ့အမြောက်တပ်ဖွဲ့မော်တော်ယာဉ်တပ်ဖွဲ့တွေကိုလည်းထပ်တွင်းဖွဲ့စည်းထားတာတွေ့ရပါတယ်။NDAA တပ်ဖွဲ့ရဲ့အင်အားတွေကတော့လက်နက်ကန်တပ်ဖွဲ့နဲ့ဒေသန္တရအုပ်ချုပ်ရေးအပါအဝင်စုစုပေါင်းအင်အားကတော့8000ခန့်ရှိပါတယ်။ပြည်သူ့စစ်အင်အားကလည်းထောင်ခန်းရှိနိုင်ပါတယ်။ဒါကြောင့်မို့မိုင်းလာဒေသဟာဒေသလက်နက်ကန်ပြည်သူ့စစ်အပေါ်ဆုံးလ
kong ba re da ru ye pyin tan che ka de le phit tin tha da le twet ya ba re le na thau lou de sat yong shi tha de so pe me wa law do ta din ma thwet pe me le na khan yan a khat khan ma shi da do twet ya ba re NDA ye bana ye chin ni data twen ma rubber chan ekat ta tain khan shi bi do rubber a chot the kain sat yong shi yong shi ba re ta ne twen pi pa go rubber a chot the tan chin 9000 khan pe po nai ba re ဒါရွေပြင်း 66 မီဂါဝတ် ထွက်ရှိတဲ့ရာလျက်စိတ်ကိုပိုင်ဆိုင်ထားပြီးတော့မိုင်းလာဒေတာတစ်ခုလုံးကိုဖူလုံတဲ့အပြင်ပြင်ပကိုလည်းရောင်းချနိုင်ပါတယ်။မက်ဂနီတက်ထွတ်သွင်းတဲ့တထွတ်ကျိုးစက်ယုံတွေလည်းရှိထားပါတယ်။တရုတ်လာအိုထိုင်းတို့နဲ့သစ်ဆက်ထားတဲ့အတွဲကြောင့်ပြပကူတန်ရောင်းဝယ်ရေးအခွင့်တွေလည်းကောက်ခံရရှိထားပါတယ်။ တနက်အသွန်ဒေါ်လာတန်ကနန်အထိရရှိထားပါတယ်။မိုင်းလာဝမ်ယူမှာရှိတဲ့ကာစီနိုယုံနဲ့ဟိုတယ်လုပ်ငန်းတွေလည်းအခွင့်ကောက်ခံရရှိထားပါတယ်။ဒီအချက်တွေကြောင့်မို့လို့ NDAAအစိုးရနဲ့ဆက်ဆံရေးထောင်ကိုရာရှစ်စကိုကနေနဝတအစိုးရနဲ့ငင်းချန်ရေးစာယူပြီးတော့2009ခုနှစ်အထိအနှစ်20ခန်းဆက်ဆံရေးကောင်းမွန်နေခဲ့ပါတယ်။2013ခုနှစ်မှာအစိုးရနဲ့အပြစ်ခဲရက်ဆက်ရေးပြန်လဲရေးထိုးတဲ့အတွက်ကြောင့်ပြန်လဲတည်ငြိမ်နေခဲ့ပါတယ်။သို့တော့ယနေ့အချိန်ထိတော့ NDAAရဲ့တပ်ပေါင်းစု2019အထိတော့ဘယ်လနဲ့ကန်တပ်ပေါင်းစုအဖွဲ့မှာမပါဝင်ဘဲနဲ့တိကျရက်တည်ထားတာတွေ့ရပါတယ်။UWSA တပ်ဖွဲ့နဲ့တော့ညီနောင်ဖွဲ့ထားတာတွေ့ရပြီးတော့ဆက်ဆံရေးလဲကောင်းမွန်ထားပါတယ်။2019ခုနှစ်မှာနောက်အပအစိုးရနဲ့စီးရဲတင့်မာနေတဲ့အချိန်မှာUWSA ရဲ့တည်ရင်တုံးရင်ကိုမိုင်းလာဒေတာအသွင်းမှာရှိတဲ့အစိုးရတပ်တွေနဲ့ဆိုင်ထားတဲ့တောင်ကုန်းတွေကို ဝန်ရောက်နေရယူဖို့ကွန်ပျူတာတွေ့ရပါတယ်။2019ခုနှစ်နှစ်ကုန်ပိုင်းမှာကျတော့UWSA နဲ့နယ်မြေကိစ္စနဲ့ပတ်သက်ပြီးတော့အတန်ငယ်တင်မာမှုတွေရှိခဲ့ပေမဲ့နောက်ပိုင်းမှာတဖြည်းဖြည်းလျှော့ချခဲ့ပါတယ်။2019မှာစပြီးတော့မြောက်ပိုင်းမဟာမိတ်ခုနှစ်ဖက်နဲ့ပူးပေါင်းပါဝင်ခဲ့ပါတယ်။မိုင်းလာဒေတာဟာပန်ဆန်းမြို့ကိုဗဟိုပြုတဲ့ဝဒေတာနဲ့UWSA တိတ်ခွန်တိစစ်ဒေတာကြားမှာရှိတ
ne maila ha chelan tu ne re ala la shi ba de da re a pyin maila apoy ha mndaa ko kan apoy ne le ni sat mu shi tha ba de ndaa tayoun ne sat san ye chin ne ka do uwsa lo be tayoun ne ne sat ta shao ti sat tha da twet chaung tayoun ne sat san ye kaung mon tha da a pyin tayoun ne be sat san da mya da twet ya ba de la o thai no ne si bo ye sat san shi pe me le ne ngan ye a ya pat tat mu do ma shi ba u See boy at Toyota Pibare. Mina data at Dumale, another time and GO a point low shark computer let Toyabare. Tajang mo, Mina Mungeli ha, democracy, Piwade, Nanga Lodang, Sonaimare. And the Mina Tapoye, Nanga ye see ye chinigaro, Mina data go, two data go pine ocho kunya data appear compute people, Lulanibare. See ye a yaja do Tongoya, Shisago, Masabido, a soya night type boy machine.
see ye to the tango, when y'all are messing up, young like cook and boat toy, a tin pins in tara let to yaba. To the tagani, a pin toy be door, tai kai lojin, tangoya, sister cook ne masabido, yene chain tea room, to ya debau. Tangoya, sister cook ne, nawata a soyane, yenchan ye, you be now by masabido, my la pa gule, mataya a tin chinada let long warm to yaba. Tajamo, my la de da ha, yene chain tea, pumpio to tane, mulele, chibare. Yaku tinsa pera garo, NDAA, my la tapo a jump pibare. Yamanangama, po ten chong mu alma, mashibe, pumpio to tane, mulele, pibare. Tajamo, mimi ye amin the bota gole, every you auka kumama, ye toa pebo, tang so chimare. Genodoya tinsa mugo, chinita desundo, line nesher, kuman pitoa bullet, tang so chimare. Alobe, go sing up ya, jamma shunan jabas, yellow, so mugong.